လှိုင်ကူတဲကမိုးလုံးလေးလုံးအားကစားရုံအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။တရုတ်နိုင်ငံအရှေ့တောင်ပိုင်းကွေးကျိုးပြည်နယ်ရှိကျေးရွာလေးတွေကအနားမှာထူးခြားတဲ့သဘာဝမိုးလုံးလေးလုံးအားကစားရုံတရုံရှိပါတယ်။ဒီထူးခြားလာတဲ့ဘေးစောအားကစားရုံဗီဒီယိုဖိုင်ဟာလူမှုကွန်ရက်စာမျက်နှာပေါ်မှာပေါ်ထွက်လာခဲ့ရာလူအများနှစ်ထိုက်သဘောကျခဲ့ကြပါတယ်။这猫有嘞，嘟嘟抓鸡抓呀啊！山洞里面打篮球的话，肯定非常的凉爽。再上去看看。你大胆去读湖北一家大学呀？你是大官爷，你敢出家吃干了？不挨的压力嘛，是把我当 A 那边 A 的压力嘛了，天天嘛没亏你几把嘞。အကစားကွင်းရဲ့အပူချိန်ဟာဘယ်ရာသီပဲဖြစ်နေဖြစ်နေ18ဒီဂရီစင်တီဂရိတ်65ဒီဂရီဖာရန်ဟိုက်မှာပဲအများထင်းကြီးနဲ့ရှိတယ်လို့သိရပါတယ်။ဒေသခံတွေစုပေါင်းပြီးတဘောတူညီချက်ဖြင့်လူအင်အားငွေအင်အားအားလုံးပါဝင်မှုတွေနဲ့အကောင့်တွေပေါ်ပြကြခြင်းဖြစ်တယ်လို့မတ်ထက်ဒေသခံတဦးဖြစ်သူချန်ကန်အီကြေကြေချက်အရာသိရပါတယ်။ကောက်ခံရရှိငွေစုစုပေါင်းမီလီယံဒေါ်လာ1000ကျော်ဝန်းကျင်ကိုဒေသခံများမှထည့်ဝင်ခဲ့ပြီးစုပေါင်းကုန်ကျစရိတ်ကတော့အမေရိကန်ဒေါ်လာ3000ကျော်ဖြစ်ကာအချိန်မနှိမ့်ကြမြင့်အောင်တည်ဆောက်ခဲ့ကြရတယ်လို့ဒေသဆိုင်ရာမှတ်တမ်းများအားသိရပါတယ်။အခုလိုထူးခြားလာတဲ့တဘာဝအောင်စားခွင့်ကိုတမတို့အတူလေ့လာရလို့ဘဟုတုတ္တနဲ့ကျင့်မှုတစ်ပုံတရာရရှိနိုင်မယ်လို့မျှော်လင့်ပါတယ်။ဒီလိုလိုက်ဘူးတစ်ခုကိုအားကြရုံအဖြစ်တုံးပြီးကိုစူးစမ်းဆုံးဖြတ်ချက်ကြတဲ့ဒီပခံတွေရဲ့ idea ကတော့စမ်းသိပ်ပြီးအများပြည်သူကိုနှိမ့်ချလာများအကျိုးဖြစ်ဖို့ရှိတဲ့လုံရဖြစ်နေတယ်လို့သင်ဆက်ပြောကြားချင်ပါတယ်ဒီကျောင်းလိုက်ဘူးကိုမောင်ရင်ကမှစီလီယံဘာသာပြန်ဆိုပြီးတမချူချူမှတင်ဆက်ခဲ့ခြင်းဖြစ်ပါတယ်။ပြည့်စုံအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။